7 News ရဲ့တင်ဆက်မှုမှန်သမျှကိုဥဥဖြစ်ဖြာတဝကြီးကြည့်ချင်နေစဉ်တော့ MPD စင်ကတ်နဲ့8377ကို ON on လို့တာပို့လိုက်ပါတရက်ကို69ကျပ်နဲ့တဝကြီးပြောင်းကြည့်တာဖတ်လိုက်ပါရှင်အဲ့ဒီတော့ကအများဆုံးဘယ်လောက်ကြီးကျက်ကျက်လဲဆိုလို့ရှိရင်ကျွန်တော်တို့အောက်တိုဘာနိုဝင်ဘာပြီးဒီဇင်ဘာထဲမှာဒုတိယဆက်လို့ရှိရင်16ရောက်ပြီမန္တလေးဖက်ရံပြောမှာကျွန်တော်တိုင်းလုံးကိုမပြောနော်တိုင်းလုံးပြောရင်ဒီတဲ့လည်းလည်းလေးနဲ့16ရောက်ပြီအဲ့တော့အမြင့်ဆုံး16အခုအဲ့ဒါကျွန်တော်နှစ်ပတ်လုပ်ပြီအဲ့ဒီနှစ်ပတ်ကအကျိုးကျေးဇူးကဘယ်တော့မှစကြလို့ဆိုလို့ဒီဇင်ဘာလကုန်ကနေ28 29 30ခုနောက်ပိုင်းစတာလိုက်ကျွန်တော်သတင်းစာထဲမှာရေးပါတယ်နော်တိုင်းလိုက်ရေးသွားဖို့ဒီကျွန်တော်ကိုယ်တိုင် data တွေတောက်ပြီးတော့ကျွန်တော်ကိုယ်တိုင် website ထုတ်ပြီးတော့ကျွန်တော်ရေးပါတယ်ဒီတဲ့ကအခုဆိုလို့ရှိရင်မင်းရလောက်ရှိတယ်ရှိတယ်ဆရာကိုင်လုံးမရှိဘူးဒီတရားဆိုဆရာကိုင်ဒါကျလာတဲ့သဘောပေါ့နော်အရင်က600ရတာအကြလို့ပဲနေရလဲဆိုလို့ကျွန်တော်တို့ဒီရောက်တော့ဒီနေ့နေ့အကြဆုံးပါအဲ့ဒီက၅တသမဆော့ရတာလုံးမရှိဘူး67ရောက်တော့ငါးချက်ရှိတယ်အဲ့ဒါကဟောင်းရောဖြစ်တာ။အဲ့တော့ကျွန်တော်ကဗာတင်လို့ရတယ်ဒီလိုက်တာကြတော့ဒီလိုဒီရဲ့ခုကျွန်တော်တို့ကတော့ဘယ်လိုလဲ။လောက်ကောင်းမို့ဘူးနော်။ဒီရဲ့ခုရဲ့ဘင်းကိုဒီလိုလူကအပြင်မထွက်ဘူး။မလိုအပ်ဖက်အပြင်မထွက်တာကိုပြောတယ်နော်။ထွက်ရင်လည်းမတ်တက်တယ်၊သိကြီးတက်တယ်၊ဘေးအိပ်ဖြစ်တယ်၊ဈေးသွားရင်ပေါ့နော်။အဲ့လိုလိုလိုက်တဲ့အတွက်ကြာတယ်။ကျွန်တော်သိနေတယ်။အခုဒီလိုရှိရင်1433ယောက်ပဲရှိတယ်၊သိရုံကျက်။ဒီကျင်းကတော့တုံးလုံးကျော်တော့ကျဲနေလူများများတယ်ဒါမဲ့ဒီအရာကိုကျွန်တော်သိနိုင်မှာဖြစ်မသိနိုင်ရင်ပြည်ထောင်နိုင်ငံမှာတတိယလိုင်းပြဖြစ်တယ်နော်နောက်ပြတော့မျိုးစိတ်အခြေတစ်ခုပဲတွေ့နေပြီအင်္ဂလန်မှာရောက်နေတယ်အင်္ဂလန်ကနေဒီအရာပဲရောက်တယ်လို့ဖြစ်ရတယ်ပေါ့နော်အဲ့တော့သူတို့ဒီမှာဆိုလို့ရှိရင်ဒီတောင်းဖြစ်တယ်ဒီလာလဲနော်ရာချီဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကဒါကိုလုပ်နိုင်မှာဖြစ်တယ်သူတွေတော့လူများကတော့ကျွန်တော်ပါလေမတ်တမ်းပဲဒီနေရာကနေနေတယ်ဒီလူတွေကိုစောင်းမယ်ဖြည့်ဆည်းချမယ်ကျွန်တော်ကရေးမှာတောင်းမှာကိုကြည့်နေတဲ့ကိုပါဈေးသွားဝယ်ရင်ကိုဈေးပါမယ်မတ်ပါမယ်ဈေးရှိပါမယ်ဈေးတွေကလည်းအဲ့လိုပါမှရောင်းလာဝယ်လာလုတ်တင်လာပေါ့ဒါပေမဲ့အဲ့လောက်ကြည့်ရတော့ဒီဒီအားလုံးလိုက်လာကြပုံပေါင်းလာပေါ့တော့ဒါတော့ကိုထိနိုင်မယ်ထိနိုင်အောင်လည်းကျွန်တော်တို့မှာဒီစီစီနဲ့တော့စက်နိုင်နေများလို့ဒီအခုဆိုလို့ရှိရင်ကျွန်တော်တို့ quarantine channel ကိုကျွန်တော်ချော့တော့မယ်ဘယ်ရကျွန်တော်ကြည့်လိုက်တယ်ချို့မှာဒီ300လောက်စာနာမှာဒီ300ပဲရှိပါတယ် quarantine channel ချော့မယ်အဲ့ဒီလိုတို့ကျွန်တော်ပြန်ပေါင်းမယ်နော်